င်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးနဲ့မျှဝေပေးချင်တာကတော့ Crankshaft position sensor အကြောင်းလေးပဲဖြစ်ပါတယ် Crankshaft position sensor ဆိုလို့ရှိရင် engine မှာတက်ဆင်ထားတဲ့ Crankshaft ရဲ့ဒီနေရာကို ECU ကိုသတင်းချက်လက်ပို့ပေးနေတဲ့ sensor ပဲဖြစ်ပါတယ်ဒီ sensor ကတော့ engine တစ်ခုလုံးမှာအရန်ကိုအရေးကြီးတဲ့ sensor ပဲဖြစ်ပါတယ်ဒီ sensor ကို CKP sensor လို့လည်းခေါ်ပါတယ်ဒီ sensor ပျက်စီးနေတယ်ဒါမှမဟုတ်ရင်ကျိုးလွတ်နေတယ်ဆိုလို့ရှိရင်တော့လုံးဝဆက်နှိုးလို့ရမှာမဟုတ်ပါဘူးဒါကြောင့်မို့ Crankshaft position sensor က engine ရဲ့ sensor တွေထဲမှာ main အနေနဲ့ပြောလို့ရပါတယ်အဓိက sensor တစ်ခုပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ sensor နဲ့ပတ်သက်တဲ့အကြောင်းအရာအချက်လက်လေးတွေကိုထပ်ပြီးလေ့လာကြည့်ကြရအောင်ပထမဆုံးအနေနဲ့ဒီ sensor ရဲ့တည်နေရာလေးကိုလေ့လာကြည့်ကြရအောင်ဒီ sensor ဆိုလို့ရှိရင်တော့ Crankshaft မှာ Crankshaft ရဲ့ဒီတည်နေရာအာရုံခံမိတာဖြစ်တဲ့အတွက် Crankshaft မှာသူ့ရဲ့ timing rotor လေးကိုတက်ဆင်ထားပါတယ်ဒါလေးကတော့သူ့ရဲ့ timing rotor လေးပါအဲ့ဒီ timing rotor လေးရဲ့ကျွန်တော်အသွားလေးတွေကိုဒီ sensor နဲ့အာရုံခံမိတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ sensor မှာဆိုလို့ရှိရင်သူကဒီအသွားလေးတွေကိုအာရုံခံတယ်အဲ့အတွက်ဒီအသွားလေးတွေဟာဆိုရင်အားလုံးပေါင်း36သွားရှိပါတယ်36သွားမှာ2သွားကိုတော့သူကတပြေးညီထားတယ်ဒါကြောင့်မို့34သွားတော့ပုံစံတူဖြစ်ပြီးတော့အဲ့ဒီ2သွားနေရာမှာတပြေးညီထားတယ်အဲ့တော့ကျွန်တော်တို့သူ့ရဲ့ wave form ဟာဆိုလို့ရှိရင်လည်း34စိတ်ကတော့တူတူဖြစ်ပြီးတော့2စိတ်နေရာမှာပျောက်နေမယ်ပြီးလို့ရှိရင်နောက်ထပ်34စိတ်ပေါ့နော်ဒီလိုပုံစံမျိုးလေးရှိနေမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော် wave form မှာထပ်ပြီးတော့အသေးစိတ်ပြောပြပါမယ်အဲ့တော့ကျွန်တော် engine ရဲ့ရှေ့မှာအဓိကတက်ဆင်ထားပြီးတော့ဒီ Crankshaft position sensor ဆိုရင်ဒီနေရာမှာရှိပါတယ်သူ့ကို NE sensor လို့လည်းခေါ်ပါတယ်ဒါကတော့သူ့ရဲ့ဒီ Crankshaft position sensor တက်ဆင်ထားတဲ့ဒီနေရာလေးပါသူ့ကို NE signal လို့ခေါ်ပါတယ်ဒါ wiring diagram မှာဆိုရင် NE plus NE minus ဆိုပြီးတော့ရှိပါတယ်ဒါကတော့နှစ်ငုံနဲ့ပေါ့နော် sensor ပင်နှစ်ပင်နဲ့ sensor ပဲဖြစ်ပါတယ်အဲ့တော့ဒီ sensor မှာဆိုလို့ရှိရင်တော့NE signal က ECU ကိုအဓိကပို့ပေးတာဖြစ်တဲ့အတွက်ဒီ NE signal မရောက်ဘူးဆိုရင်စက်ကလုံးဝ no မပေးပါဘူးဥမာကျွန်တော်တို့ဓာတ်ဆီမှာဆိုလို့ရှိရင် C မဖြန်းပေးဘူးပေါ့နော် NE မရောက်ဘူးဆိုလို့ရှိရင် C မဖြန်းပေးဘူးမီးမထွက်ပေးဘူးပေါ့နော်ဒီဇယ်မှာဆိုလို့ရှိရင်တော့ C လုံးဝမဖြန်းပါဘူးအဲ့တော့ C မဖြန်းပေးတာဖြစ်တဲ့အတွက်ဆက်လုံးဝမနိုးဘူးပေါ့နော်တချို့ရဲ့ကားတွေမှာဆိုလို့ရှိရင်ဒီ injection pump မှာဒီ sensor ကိုတက်ဆင်ထားပါတယ်တက်ဆင်ထားတာဖြစ်တဲ့အတွက် injection pump ရဲ့ဒီ sensor ကလာတဲ့အချက်လက်က ECU ကိုသတင်းချက်လက်ပို့တယ်မပို့ဘူးဆိုလို့ရှိရင် C မပေးတဲ့အတွက် engine လုံးဝမနိုးပါဘူးအဲ့တော့ဒီလိုပုံစံမျိုးနဲ့နှစ်ငုံပေါ့နော်နှစ်ငုံနဲ့ sensor မှာဆိုလို့ရှိရင်တော့သူ့ကိုကောင်းမကောင်းကျွန်တော်တို့ကအုံးတိုင်းပြီးတော့စစ်ဆေးလို့ရပါတယ်အဲ့တော့အုံးမီတာကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ multimeter ပေါ့နော် multimeter ကိုအသုံးပြုပြီးတော့ Crankshaft position sensor ကိုစစ်ဆေးမယ်ဆိုရင်သူတို့ရဲ့နှစ်ငုံကိုကျွန်တော်တို့တိုင်းကြည့်လိုက်မယ်တိုင်းကြည့်လိုက်တဲ့အခါမှာအေးနေတဲ့အချိန်မှာဆိုရင်1630ကနေပြီးတော့2940လောက်ထိရှိပါတယ်ပူနေတဲ့အချိန်မှာတော့2065နေပြီးတော့3225အုံးလောက်ထိရှိပါတယ်ဒါကတော့ model maker ပေါ်မူတည်ပြီးတော့အနည်းငယ်ပြောင်းလဲရှိပါတယ်ဒါပေမဲ့ Crankshaft position sensor နဲ့ Camshaft position sensor ကိုနှိုင်းယှဉ်လိုက်တဲ့အခါမှာ Crankshaft position sensor ကတော့ Camshaft position sensor ထက်သူ့ရဲ့ခုခံအား resistance အနည်းငယ်များပါတယ်ဒါသူ့ရဲ့ခဏတလောက်ပတ်ဝန်းကျင်ရှိတယ်ပေါ့နော်ဒါကတော့ Crankshaft position sensor ကိုတိုင်းတာတဲ့နည်းလေးပဲဖြစ်ပါတယ် Crankshaft position sensor မှာဆိုရင်အဓိကအနေနဲ့ဒီပေါ့နော် inductive type hot type နောက်တစ်ခုကတော့ AC output ထွက်တယ်ဆိုပြီးတော့၃မျိုးရှိပါတယ်အဲ့တော့သူကလည်း Camshaft position sensor နဲ့တော်တော်လေးဆင်တယ်ပေါ့နော်အဲ့ဒီမှာ inductive type ဟာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုး AC ပုံစံမျိုး wave form နဲ့သွားပြီးတော့ဒီ2 volt ပတ်ဝန်းကျင်မှာပေါ့နော်ဒါအပေါ်အောက်ဆိုပြီးသွားတယ် hot type မှာဆိုလို့ရှိရင်တော့သူက plus 5 volt ပေါ့နော်5 volt ကို ECU ကလာမယ်ပြီးလို့ရှိရင်ဒါ ECU signal အနေနဲ့ပြန်ပို့ပေးမယ်ဒါကတော့ ground ကြမယ်ပေါ့နော်ဒီလိုပုံစံမျိုး hot type ကဒီတိဆောက်ထားတာပဲဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ wave form ကိုလေ့လာကြည့်ကြရအောင်ကျွန်တော်တို့ဒီ Crankshaft position sensor ပြတ်မပြတ်ကနှစ်နည်းနဲ့တိုင်းတယ်ပေါ့နော်ပထမတစ်နည်းကတော့ကျွန်တော်တို့သူ့ကိုအုံးမီတာနဲ့တိုင်းကြည့်တယ်ဒါအုံးမီတာနဲ့တိုင်းတော့သူကကောင်းလားမကောင်းလားကျွန်တော်အလွယ်တကူသိရှိနိုင်တယ်လို့သူ့ရဲ့တိကျကျပို့ပြီးတော့သိရအောင်ကျွန်တော် oscilloscope သို့မဟုတ် scan tool ကိုအသုံးပြုပြီးတော့သူ့ရဲ့ wave form ကိုတိကျကျကြည့်လို့ရပါတယ်သူ့ရဲ့ wave form ကိုကြည့်ပြီးတော့ဒီ sensor ကောင်းလားမကောင်းလားဆိုတဲ့ဟာကိုဆုံးဖြတ်လို့ရပါတယ်ဒါကတော့ Crankshaft position sensor နဲ့ Camshaft position sensor ကိုနှိုင်းယှဉ်ပြထားတဲ့ graph လေးပဲဖြစ်ပါတယ်ဒါကတော့ NE signal ထွက်ပေးတဲ့ Crankshaft position sensor ရဲ့ signal ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးထွက်တယ်ပေါ့နော်သူရဲ့ wave form ကအဲ့တော့ဒီနေရာမှာဒီလိုပုံစံဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့နှစ်ငုတ်ကိုတူထားတယ်ပေါ့နော်ဒုံးတိထားတယ်ကျန်တဲ့
34သွားကြတော့သူအချွန်တိုင်းလေးပဲထားပါတယ်ဒါကြောင့်မို့ဒီလိုပုံစံပေါ်နေတာပါဒီသွားလေးရေးကြည့်ရင်34သွားရှိတယ်ဒါက2သွားပြီးရင်34သွား2သွားပေါ့နော်ဒီလိုပုံစံမျိုးလေးနဲ့ဖွဲ့စည်းတည်ဆောက်ထားပြီးတော့ wave form ဒီလိုပုံစံထွက်တာပဲဖြစ်ပါတယ်ဒါဆိုရင် inductive type ကဘယ်လိုပုံစံထွက်လဲ inductive type ကတော့ဒီလိုပုံစံမျိုး wave form ထွက်ပါတယ်အသွားအတွက်တွေအများကြီးထွက်လာမယ်ပြီးလို့ရှိရင်ဒီလိုဒုံးတီးဖြစ်မယ်ပြီးရင်ဒီလိုပုံစံမျိုးပြန်ထွက်လာမှာပဲဖြစ်ပါတယ်ဒါကတော့ hot type ပါ hot type ရာဆိုလို့ရှိရင်လည်းဒီလို wave form တွေထွက်လာမှာပဲဖြစ်ပါတယ်ဒါတော့ oscilloscope သို့မဟုတ် scan 2ထဲမှာစစ်ဆေးရင်ဒီလို wave form နဲ့စစ်ဆေးတဲ့အခါမှာဒီလိုပုံစံမျိုးဆိုတဲ့ဟာကိုနမူနာပြပေးထားတာပဲဖြစ်ပါတယ် AC output ထွက်တယ်ဆိုရင်တော့ဒီလိုပုံစံမျိုး wave form နဲ့ထွက်မှာပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုအဓိကရှင်းပြပေးခဲ့တာက Crankshaft position sensor အကြောင်းပဲဖြစ်ပါတယ် Crankshaft position sensor ရဲ့ဒီနေရာတွေသူ့ရဲ့ဝါးရင်းတွေပြီးရင် Crankshaft position sensor ကို multimeter နဲ့ဘယ်လိုပုံစံမျိုးတိုင်းတာလဲပြီးရင် oscilloscope သို့မဟုတ် scan 2နဲ့ wave form တွေကိုဘယ်လိုစစ်ဆေးလဲဒီချက်လက်တွေကိုဒီဗီဒီယိုဖိုင်လေးမှာမျှဝေပေးချင်တာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကနေပြီးတော့မိတ်ဆွေတို့အတွက်အသိပညာဘူးသူရတစ်ခုတိုးသွားတယ်ဆိုရင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဖန်တီးရကြိုးနှပ်ပါပြီကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ